This is Radio Free Asia. The following program is in Burmese. Tarasini Minglava Kamya, Dingin in the Tosha Kuni Milashi Ye. Nimadagri Tondo, I should say, Kukusong Ladi Joku Ye, Lulade Asha, the RFA Ye. Ingani Yam Yamaba in season ago, American Birozu, Washington DC, New Rogani, Tayak and Lunibari Kamya. ကျွန်တော်ကနေရကြပါကျမမတင်တီရီပါရှင်ကျမတို့ခုထုတ်လိမ့်မယ်မြန်မာစံတော်ချိန်ည9:00နာရီကနေ8:00နာရီအထိအစီအစဉ်တွေကိုတော့လိုက်တိုမီတာ22ကီလိုဟတ်စ်3653ညလိုက်တိုမီတာ29ကီလိုဟတ်စ်7သို့ရှင်းတုံညငါနဲ့အတူလိုက်တိုမီတာ42ကီလိုဟတ်စ်9653ညအပြင်ကျမတို့ RFA နောက်တစ်ခါစစ်ပွဲတွေရပ်ဖို့ဆန္ဒပြတဲ့သူတွေတရားစွဲထားတဲ့အပြင်နှစ်ယောက်ကိုတော့မန္တလေးမြို့မှာဒီကနေ့ဖမ်းလိုက်တယ်ဆိုတဲ့သတင်းပါဝင်တခြားထူးခြားတဲ့သတင်းတွေတင်ပြသွားမှာပါဟုတ်ကဲ့ပါရှင်သတင်းတွေအပြီးနောက်ဆက်ရမယ့်အထက်မှာဆိုရင်တော့ကျွန်တော်တို့ရဲ့နာဂာယူတင်ပြောခဲ့ပါတယ်ပြည်တွင်းစစ်ဟာအញ្ញံဆုံးအခြေရှင်ရမယ့်ကိစ္စဖြစ်ပါတယ်တရက်မဟုတ်ပါ
ကျွန်တော်တို့ခုလိုပြောပြထားတာကိုမကြခင်ပြေဆုံးနားဆင်မှာပါရှင်။တက်ပြင်လဲပသိမ်မှာစစ်ပွဲအလို့မရှိကြောင်းပြဆက်ကိုဖေ့စ်ဘွတ်မှာလိုက်လွှင့်ခဲ့တဲ့သူကိုဒီထောင်ထဲ၃လ၆မှတ်လိုက်တာနဲ့ပတ်သက်ပြီးဆက်သွယ်မေးမြန်းချက်နဲ့အတူပြင်ဦးလွင်ဘက်ကလေယာဉ်မြေပြဿနာတွေအကြောင်းကိုလည်းနားဆင်မှာပါ။နောက်ပိုင်းမှာတော့လူမှုစီးပွားအခြေမုံမြေဆွဲပတ်စဉ်စီစဉ်ကိုလည်းကျွန်တော်တို
မြန်မာနိုင်ငံကရိုဟင်ဂျာမွတ်စလင်တွေပေါ်လူခွင့်ကျူးလွန်ဖောက်ပြန်မှုတွေကိုကုလသမဂ္ဂလုံခြုံရေးကောင်စီကအရေးယူဖြေရှင်းပေးဖို့တောင်းဆိုတဲ့သတင်းစာရှင်းလင်းပွဲကိုနိုင်ငံကမှဩဇာကြီးမာတဲ့လူခွင့်ရေးဖွဲ့ကြီးလေးကူးဆောင်ပြီးနယူးယောက်မြို့မှာဒီကနေ့မနက်ဒေတာစံတော်ချိန်၁၇နာရီမှာကျင်းပမယ်လို့သိရပါတယ်။အဲ့ဒီသတင်းစာရှင်းလင်းပွဲကိုလူခွင့်ရေးစောင့်ကြည့်လေ့လာရေးဖွဲ
ตู้ปีอภัยริอุสามีอเมริกันปีหลังตัวนี้ยอมยิ้มมาสิเลยกูเลยทำการย้อนเจ้าก็ตระหนักมีอัตมาปลุกมาพิเดลูอภัยริเอ็ปูเรจินยาเจ้ามาพบยาทำอะไรเมื่อวานเป็นงานเดชในงานนี้กูมาจ้างงานก็คือยาสีลีลาเก็บพิเดลูกนี้ก่อนสิอภัยริเนี่ยลูกคุยชูปากขนาดเรื่องจารีด้วยแต่ยังยาด่าเลยสิ่งยี่ยาอ๋อมีนโซเพื่อเส้นสายไปเต้นสุริยเจ้าไม่มีรูปภาพจีเรนี่เนี่ยเลยดีด่าด้วยสงสารลีลาเจ้าด้วยยา สบิพี่บอลนี่แหละลุงมิวต้องเชื่อมือเนี่ยลูดารุติอาลงบอกจู่ล้อเนี่ยนั่งงานกันยาจะหุ่มยาวเด็ดด้วยสิจัดเต็มด้วยกูทุกอย่างจริงยาด้วยไม่รู้เลยจริงยาจะมาพบยาทาวาเลยครับเนี่ยก็เช่นปีนี้จะนั่งมิวเนี่ยเอาล่ะจู่ยังงานนี้เป็นสบิโตคาเดเนียจ้าฮะที่กันนี้ยันนี่ไว้มาโรมีจีนามิววัวกูยาวลาเร่ลูกเช่นนี้เช่นเครียนเอพวกาทุเรศจุยมุดดักเตอร์สแลมสักคลัมสันสงกับพี่วารีเจ้าคาเดวิฮะต้องแบบนี้ว่าจะเล่นชาวลาจ
ตัวนี้เวลาที่มาลูกพี่เนี่ยแหละพวกตัวที่ถนัดอะที่ตาที่ฉันเนี่ยที่ตัวที่มาขนาดนี้มาบอกจริงๆอันนี้หน่วยก็ต้องกูเฝ้าเช่าท่าไปเลยแล้วก็คู่หัวบอกต้องก็เราล้านเช่าหลายอะไรสิว่าที่ตัวนี้ยาวอาหารยาที่ชูเตะวิวคุณจะมาตั้งนานเสียก็จะเราว่าน่าจะรู้ว่า ไต้หวันพี่บอกยังการเลี้ยงบีบีเอเอเบรลล่าชาติบีที่ได้กันวิชาชอบยึดเชื่อหลายอย่างเช่นเลี้ยงมีจีนามิวมาสิบปีที่เช่าลาดูค่ะซึ่งจะวางตัวท่องเที่ยวชิมีวิลเล่ที่ว่าเองมันนี่ก็รอพักการอยู่ในมาเวมาเป็นมีเนี่ยปีตุเดียนสังอาอุโกสุยากาตัวยาวข้อสังเกตบีโมกาวกามายโมเนียมีจีนาซาเรติดาริกาสวยมิวเรียนในอินวิโอเปียนปุ๊บปีเกวารีตัวโกโตคาเดสคันริมานียาชาทารามาฮอกเพเน สวยมิวเรนนี่จะอะไรก็ปุ๊บสั่งเลยได้จ้าสาวนี่เอเคเคชินายเนลูเล่ดรสัมสุงอ่ะพี่ว่าเลยนับแต่ไต้หวันเปลี่ยนทะเลมาสวยเนาะอินเจียนอัลล์มีข้าเนี่ยมีข้ามีเจ้าจะชอบกันจวารีกับดีด้ากันนี่สวยงามเลยเช่นนี้ด้วยสิ่งนี้ดีเลยลูเล่พี่ว่าเลยไปมีนี่เลยสิบสองนี่ก็เกิดทุยจวบมีจีนามีมโนกุมาสวยดาวสุนีจ้าเลยก็เชิญลุงเอริกาเลยที่นี่ยังนี่ไว้มาในอินเดียก็เปลี่ยนจ้ามาพี่พี่อ๋อสวยมุกอย่าอีสานตัวเมลูพี่ว่าเล
Go on my son at Goodin Tonogo, yet a pega, digging in Yanima, Pansy Lepare.
ဒီကိစ္စနဲ့ပတ်သက်လို့ကိုအောင်မန်းဆိုင်ရဲ့ဇနီးမလက်လက်တွေကအခုလိုပြောပြပါတယ်။ဟိုပြားရိုက်တဲ့နေရာမှာသူတို့အစီအွေရှိလေးလုံးအတွက်အစီအွေရှိတယ်။အဲ့ဒီအစီအွေကနေပြီးတော့သူတို့အစီအွေပြီးလို့အပြန်မှာလက်ဖေးဆိုင်လက်ဖေးဆိုင်ကြည့်တော့ကျွန်တော်မရှိဘူး။ဒါပေမဲ့သူတို့ပြောတဲ့ဟို အဲကျွန်မတို့အာနာရတဲ့အစိုးရကလည်းဘာမှလုပ်ပိုင်မှုမရှိဘူးဒီ2018ခုနှစ်ကရွေးကောက်ပွဲဝင်သွားတဲ့တဲကြောင့်ကျွန်မတို့တော်တပီးသားသူတို့မှဘာမှလုပ်ပိုင်မှုမရှိဘူးဒီရေးဆိုတာလည်းစက်တက်ရအောင်မှရှိခဲ့အတွက်ကြောင့်မလို့အာနာတော့သုံးလက်ထက်မှာပဲရှိတယ်ကိုမိုင်းဆန်းကကိုရင်းထောင်တို့နှစ်ယောက်ကိုလက်ရှိမှာတော့ချမ်းရေးသာဇံမြို့နယ်အမှတ်10ရဲစခန်းမှာထိန်းသိမ်းထားပါတယ်စစ်ပွဲတွေရပ
ဆိုရှိရင်ငင်းညာစွာစုဝေးစီတန်လှည့်လည်ဝင်ဆိုင်အားဥပဒေပုံမှန်19နဲ့အမှုဖွင့်လာတယ်လို့သိရပါတယ်။မေလာ9ရက်နေ့ကလည်းရန်ကုန်မြို့မှာဘာကသာများအဖွဲ့ချုပ်နဲ့လူပေါင်း100လူငယ်တွေကစစ်ပွဲတွေရပ်ဖို့နဲ့ပိတ်မိပြည်သူတွေလွတ်မြောက်ဖို့ဆန္ဒပြတောင်းဆိုခဲ့ပြီးသူတို့ကိုလည်းပုံမှန်19နဲ့အမှုဖွင့်လာပါတယ်။ငင်းညာရဖို့နဲ့ပိတ်မိပြည်သူတွေလွတ်ပေးဖို့ဘကိုးတိုင်းပြည်မ
လက်လုံးမှာတော့သူတို့နှစ်ယောက်ဟာကိုပိုင်အာမခံတဲ့လွတ်မြောက်နေပါတယ်ဒီတရင်ကိုRFA တရင်တော့မဝင်မှာထုံးမောက်ခင်မနီဝင်ပြေးပို့တာပါခင်ဗျာကချင်ပြည်နယ်မြစ်ကြီးနားမြို့နယ်မြစ်ကြီးနားစီးပွားဖွံ့ဖြိုးရေးဆောင်စီမံကိန်းအကောင့်တွေပေါ်ဝတ်အတွက်ပြည်နယ်အစိုးရနဲ့တူတရုတ်နိုင်ငံကျူနန်ထိန်ချုံဟေယုံယင်းမြောက်နယ်မှာကော်မတီတို့အကြတိကနေ့နားလည်မှုစာကြောင်းလွှာ MOU လက်မှတ်ရေးထိုးပါတယ်အဲ့ဒီစီးပွားရေးဖွံ့ဖြိုးဆောင်အကောင့်တွေပေါ်လာမယ်ဆိုရင်တော့တိုင်းပြည်နယ်လူထုအတွက်အကျိုးရှိစေမှာဖြစ်တယ်လို့ကချင်ပြည်နယ်ရဲ့ဘဏ္ဍာအခွန်စီမံကိန်းနဲ့စီးပွားရေးဝန်ကြီးဦးဝေလင်းကပြောပါတယ်ရှင် ပါဝင်မဲ့ရခိုင်တို့ပေါ်ရမီတို့ငါ့ရဲ့အသေးစိတ်ကြီးကိုတော့ကျွန်တော်တို့ဒါဆက်ဆွေးနွေးအောင်မှာဖြစ်ပါတယ်အခုအမိုးကြီးတို့ရဲ့ဟာကတော့ဒီဟာဒီစီမံကိန်းကိုဟိုကျင်းနေတဲ့အစိုးရဖွဲ့နဲ့ဒီဘက်ကတရုတ်နိုင်ငံဟေဘုံမင်းတို့သူ့ပေါင်းပြီးတော့မှအကျိုးတူဆောင်ရမယ်ဆိုတော့နားလည်မှုစာကြောင်းလာပဲဖြစ်ပါတယ်ကျွန်တော်တို့ရဲ့စီလူတွေအတွက်အလောက်ကံနေကျွန်တော်တို့ဖန်တီ
Roha, MOU Lemma to be now. The Winji Uwe Linga, a tita de Pi Lemma to get up today, Lule Piovare. Simangan counter for wood to a chana se barre the bodu Nimugo, Lemma ye to be now. Dola Dreamma, Daisy Bianle, Ninaiza Male Pipare. Siwa Pumu Yezo, Simangan Maro, Sibu Mumuye, Samugana, Twinko Togo, Gondue, Hodeki, Sarekana Bauzoma, Shini Mune Jame Nishi, Simangan Pite, Lule Diavare. ဒီကရဲဆွေရလက်ထက်တုံးကဝိုင်းမော်မြို့နယ်အတွင်းမှာရှိတဲ့စက်မှုဇုံအကောင့်ထဲပေါ်ဖို့ကြိုးစားခဲ့ပေမဲ့စီမံကိန်းမြေဧရိယာတွေနဲ့ပတ်သက်ပြီးဒေသခံတောင်သူတွေနဲ့ပြည်သူတွေကကန့်ကွက်တာကြောင့်အကောင့်ထဲမှာပေါ်နိုင်ခဲ့ပါဘူး။မြစည်းနာမြို့ရဲ့အနောက်မြောက်ဖက်ဒီစေမိုင်းကျော်အကွာ 2024年的9月21日，那个，德佑CMPC呢，密码MOG公布的这个，经查第三大标杆的地大干利亚股，也得发个人数是五百人的，这个呢，第二岁来办的，阿曼第二代老少呢，批得对五百人也认识多少名了，第二岁看他的这嘛办的，M牛呢，白兰双击六下一破五个塔，五牛轮个标牌的。 มีแล้วเนี่ยเช่นกันเนี่ยนี่ก็แต่ตรงนี้เช่นกันเนี่ยมีมาอีกคำว่าเป็นเช่นพ่อเราบอกเมื่อไหร่ได้บ้างบ้างก็ได้แต่เช่นพ่อเราเนี่ยทีนี้ก็แต่ตรงนี้เช่นกันเป็นคำมึงเนี่ยมีมาอีกคำว่าเนี่ยพี่แกทำยังไงเดี๋ยวมาเนี่ยพี่แกจะน้องงี้ที่จะอุบลเช่นเช่นพ่อเนี่ยพี่แกเดี๋ยวจะรับบอกอามันเดียวก็จะน้องเล่าเพื่อเดออามันเดียวเล่าเพื่อเดจะน้องอุบลเดียวก็จะน้องเวชินเอาบอกอามีอยู่ในมาที่ CNPC ကုမ္ပဏီနဲ့မြန်မာစူရပိုင်MOGE မြန်မာရင်းနှီးနယ်တဘောတံငွေလုပ်ငန်းစုအနေနဲ့ဒေသခံတွေရဲ့ထိခိုက်နေနာမှုတွေကိုတာဝန်ယူဖြေရှင်းမှာပြည့်တဲ့အတွက်ကြောင့် CNPC နဲ့ MOGE တည်ဆုံသွားပြီဆိုတဲ့မှတ်တိုင်တွေကိုမြောက်ကိုက်တံပြာခမောင်းကျောင်းစင်ကုန်းတိုင်ရွာပေါင်း၄ရွာမှာအပီလာ20နှစ်9ရက်နေ့ကစိုက်ထုတ်ပြီးဆန္ဒထုတ်ဖော်ကြေညာတိုက်ခိုက်ကြတာပါပိုင်လိုင်းဖြတ်တန်းသွားတ
အမ်မြို့မှာရစကန်တွေမှာအပီလာ29ရက်နေ့ကအမှုဖွင့်တိုင်ကြားခံရတာဖြစ်ပြီးဒီကနေ့မှာတော့အမ်မြို့နဲ့တရားရုံးမှာတရားစွဲခံရတာလည်းဖြစ်ပါတယ်။ဇေတ္တဖွဲ့ကတရားလူလုပ်ပြီးတရားစွဲတဲ့အဖြစ်ပြီးတော့တရားရုံးကအမှားကန်နဲ့လွှတ်လိုက်တယ်လို့လည်းသိရပါတယ်။ဒီတဲ့ရင်ကို RFA တရင်တော့ကိုမင်းသိအောင်ပြောပြတာပါခင်ဗျာ။လေအမြင်နဲ့အချမ်းမြင်များတိတ်ဆက်ခံရမှုပြန်လည်စည်းစည်းကော်မတီတွေမှာအုပ်ချုပ်ရေးဦးစီးဌာနတွေနဲ့မြေဆင်းကတာဝန်ရှိသူတွေကိုထည့်သွင်းတာဝန်ပေးထားတာဟာ ဆုံးဖြတ်ချက်ချတဲ့အခါမှာအခက်အခဲဖြစ်နေရတဲ့ပတ်သက်လို့ဒေါက်တာတောင်းထွန်းကပြောပါတယ်။ကိုကျိုးစီးပွားတွေပါဝင်ခဲ့တဲ့အတွက်မြေယာစီစီရေးအတွက်ဆုံးဖြတ်ချက်ချတဲ့အခါမှာအခက်အခဲဖြစ်နေရတဲ့ပတ်သက်လို့ဒေါက်တာတောင်းထွန်းကအခုလိုပြောပါတယ်ရှင်။ဆုံးဖြတ်ချက်ပေးတဲ့အခါမှာသူတို့ကဝင်ပါတဲ့အခါကျတော့ဆရာဟိုဥပဒေဆွဲထုတ်ဒီဥပဒေဆွဲထုတ်တဲ့ဒီအကျိုးစီးပွားအခ
ဒီကနေ့ဇင်ပါခဲ့တာဖြစ်ပါတယ်။မြန်မာတိုင်းဆက်ခံရတာနဲ့ပတ်သက်ပြီးတော့တကယ်ဆုံးဖြတ်ချက်ချမှတ်နေရပြီမှာပါဝင်ရတဲ့ဝန်ကြီးဌာနများအနေနဲ့လည်းအချိန်နှောင့်နှေးတာတွေဖြစ်တယ်လို့လည်းဒေါက်တာတောင်းထွန်းကထောက်ပြပါတယ်။ဒါမှမဟုတ်ဝင်းမြင့်လက်ထက်မှာတော့ကောင်းမွန်တဲ့ပြည်ပြောင်းလဲယူတွေဖြစ်လာဖို့အတွက်မျှော်လင့်နေတယ်လို့လည်းပြောပါတယ်ရှင်။ဒီသတင်းကိုတော့ RFA သတင်းတ
ဒီနေ့ကျွန်တော်တို့ရဲ့ဒီဝင်ကြီးဦးဝေလင်းကအတိတ်တက်တွေဖြစ်လက်မှတ်ထိုးခဲ့တာဖြစ်တယ်။တောင်သူ၃၃ယောက်ကိုကြောက်တမ်းမြို့နယ်တရားရုံးကဒဏ်ငွေ၅၀၀ပေးဆောင်ဖို့မနေ့ကအမိန့်ချလိုက်ပါတယ်။တရားစွဲခံရတဲ့တောင်သူဦးစောထွန်းကအယူခံ၁၁မှာလို့ပြောပါတယ်။ ဟုတ်ကဲ့အမိန့်ချလိုက်ကြတော့ကျွန်တော်တို့ကိုလေတမားတွေကဝီရန်ရိုက်ကြတော့ကျွန်တော်တို့ကတုံးတော်တဲ့ဘောပေါ့ဒါနဲ့ကျွန်တော်တို့ကအခုတုံးတော်မကံဘူးကျွန်တော်တို့ဖတ်ပြီးတော့ယူကံဖတ်ပြီးတော့ဒီခရံလုံးပြန်ပြက်ကျွန်တော်တို့ကတော့လေတမားတွေကအဲ့ဒီထဲမှာလဲဟိုကတော့လေဖြတ်ထားတဲ့အဖိုးကြီးတွေလဲပါတယ်အဲ့လင်းကားတောက်ဆက်ခုနှစ်ကျော်တောက်ဆက်ရအောင်ကျွန်တော်တို့စစ်ဆေးလောက်ပ
ကျွန်တော်တို့နဲ့တည်ရမြန်ရက်ကလမ်းကြီးအကချောက်ချောက်ဆယ်ကိုအိုးဝင်ဦးစီးဌာနကထောင်900ကိုးဆယ်ချောက်ကိုးဆယ်ခုနှစ်ခုနှစ်ကတည်ရင်ခဲ့ပြီးအဲ့ညီတွေကအေကတရားကျော်မှာမြန်မာစီးပွားရေးကော်ပိုရေးရှင်းကနှစ်ထောင်နှစ်ခုနှစ်မှာဒီမိုကရေစီယုံတည်ဆောက်ခဲ့တယ်လို့သိရပါတယ်နှစ်ထောင်လေးခုနှစ်ကနေနှစ်ထောင်ဆယ့်တခုနှစ်ထိမြန်မာစီးပွားရေးကော်ပိုရေးရှင်းကိုလယ်သမားတွေကတည်ကကို
ဒီကနေ့ကျွန်တော်လာရဲမှာပဲပုံမှန်လေးလေးခွန်နဲ့တရားဆွဲခံရတာဖြစ်ပါတယ်တောင်သူတွေကနှစ်ထောင်ဆယ်လေးခုနှစ်ကစပြီးတရားရင်ဆိုင်လာရာကနေမနေ့ကမှတရားရုံးကမိန့်ချလိုက်တာဖြစ်ပါတယ်တရားရင်ဆိုင်နေရာကာလအတွင်းမှာတောင်သူတွေနဲ့ရောဂျီကိစ္စညှိနှိုင်းမှုတွေပြုလုပ်ခဲ့တဲ့အပြင်တရားဆွဲခံတာသူတွေကဆယ်ဦးကိုမှုရုပ်သိမ်းပေးမယ်ဆိုတဲ့သဘောတူစာချုပ်တွေရှိခဲ့တယ်လို့လည်းတောင
ဒီနေ့ဒီအစီအစဉ်ကဏ္ဍတွေကိုလည်းနားဆင်ရပါပါ အရဖီမြန်မာပိုင်းစီစဉ်တွေကိုဆက်လက်တင်ပြနေပါရရှင်ကေကွနရိန်ခရောဒီကချင်ပြည်နယ်တွေကဆစ်ပေးရှောက်ဒုက္ခတွေနဲ့ဆိုင်တဲ့တင်ပြချက်တွေကိုကျွန်တော်တို့စပြီးတော့ထုတ်လွှင့်ရအောင်ပါနော်ဟုတ်ကဲ့ပါအဲ့ဒီမှာပိတ်မိနေတဲ့ဆစ်ပေးဒုက္ခတွေကိုကယ်ထုတ်နိုင်ဖို့အတွက်နိုင်ငံတော်သမ္မတရုံးနဲ့နိုင်ငံတော်အတိုင်းအမြန်ရုံးတို့ကနှမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြန်လည်အား
ตําราย้งนู่นနိုင်ငံတော်အတိုင်းငံရုံနူပါဘောနော်ဝင်ကြီးတို့ဒါတိုင်ရိုက်ညွှန်ကြားချက်တွေရှိရဲ့ဆိုပြီးတော့တည်ရလို့ပါဘယ်လိုညွှန်ကြားချက်တွေများရှိလဲဘာတွေများဆောင်ရွက်နေလဲလို့အရှင်တိုင်ရိုက်ချက်ရဲ့နေ့ရက်တော်ပြီးပါပြီကျွန်တော်တို့တိုင်ပွဲကြီးမရှိတော့ဘူးဆိုရင်လုံခြုံပြီးဆိုရင်သူ့မြန်သူအမြန်ပြန်ရောက်ဖို့အတွက်ကိုလည်းကျွန်တော်တို့ညှိနှိုင်းဆောင်ရွက်ထားရရှိတယ်။ကျွန်တော်
ဒီလိုမျိုးတွေပဲမတန်ဆွမ်းနေတကြီးရွယ်ဦးကြီးပုံဆောင်နေခလီတစည်းလေးကြီးဒါတွေကိုလည်းတိချားကြီးကျွန်တော်ထောက်ပံ့လာပြီးလုပ်ခဲ့တယ်ခင်ဗျာ
เนี่ยเราจะรู้สิ่งบุรีที่การเช็คการเราจะมาลงจุดนี้เนี่ยมาจ้างเงินเลยลูกยุคนั้นเลยดูแลเป็นขอทบีบีมันนี่เนี่ยนี่อากงน้องเส้นที่ตัวบีได้จะรู้สาวได้ว่าเขาเนี่ยแต่เมื่อไหร่ยงนู่นเงี้ยเราได้เมื่อไหร่นู่นการนี้พี่เราได้กิจการเนี่ยเขาให้บีบุสุดยอดเลยปีนี้สุดยอดเลยบุ๋วเนี่ย เราจะเนี่ยพูดสิเนี่ยบุ๋วเนี่ยจำรอเนี่ยบุ๋วสาวได้ยังไงยังไงสาวมาบ่เนาะวันที่โอ้ป่าวันสามวันแค่เดือนเดียวดีก็เช่นก็สาวมาโอ้สุยากูจะอยู่นี่เนี่ยโอ้เชื่อสาวสามวันพูดสิเนี่ยมาแล้วว่าเช่นเรื่องงานนี้จะทำยังไงเป็นเรื่องของอีหลงงานนี้ไปแต่เราจะรู้สิ่งเดียวสาวมาเว้ยแต่เมื่อไหร่เนี่ยยังไม่ได้เนี่ยอะไรบ่เนาะไอ้หลงเนี่ยอะไรมาเลยจะรู้ว่านี่พี่ กูไปเอาชุดคุยอะไรดีตาดูทารีมาเลยเจ้าเลยชุดอะไรหลงงานอยู่กูรู้มาเพียงแค่เดียวแต่เมื่อไงเราได้การนี่เนี่ยเจ้าเราชอบอะไรนี่บ้างเนี่ยทารีเลยเจ้าเราตัวมาบ้างก็เช่นจะคู่เดียวเราไม่พบเอาเขมียแต่เมื่อที่ที่มาเลยเจ้าเราเสร็จแล้วเดียวเอาเองมาที่ไทยสิบ้างวันที่แล้วบ่เนาะงานยันนี่เนี่ยชาวยันนี่อ่ะกุญเซนตัวเกล้าสิเดียดีขี้เซนมาบ่เนาะมีจุดเกี่ยวอะไรเช่นนี่รู้เนี่ยน้าวสะดวกไหมยี่ดีจีสั่งแล้วเราสั่งไหม
ตัวนี้เนี่ยเราอยากวิ่งตัวนู้นมันลงจมูกหรือว่าเด็กแต่ลงจมูกเนี่ยนี่อะไรเราอยากวิ่งตัวนู้นมันลงจมูกหรือว่าเด็กแต่จำรู้ไอ้เนี่ยนี่ว่ามันเลวมันเลวแล้วมันจะได้แค่แค่ไหนส่วนนี้คุณยี่บอกโอ้ที่ลงจมูกเนี่ยเอาปูไปปูบ่แต่ยังรู้ว่าที่แก่แล้วบ่อะไรที่จะเราสั่งเงี้ยนี่เลยเป็นมินิอะไรได้กันหรือแก่เท่าไหร่จะบอกเนาะวันนี้เราเบียงสุสุยาเพื่อนี่เนี่ยบ่จำรู้เนี่ยบุบบังสั่งเงี้ยมือสิ่งนี้เลยสุบิโอเ
ไอ้ตัวกูจะรู้มาจะรู้ว่าตัวมาดาวน์ชีเอแต่เจ้าจะรู้ว่าเพื่อนนี่เนี่ยยาวที่ก็ทำให้เด็กแต่เมื่อเนี่ยบริษัทเนี่ยอะไรสุดไปยังรู้ตายเลยลงจงอุ้งเส้นชาอุ้งเส้นนี่อะไรชีเดลี่ไอ้เนี่ยดูดีจ้ารอแต่ลงจงเรื่องนี้เอาปูปูแต่เมื่อเราไม่ปูปูมันเนี่ยไม่ยาวขึ้นมาแต่เจ้าแต่เมื่อเราไอ้ปูปูสอนยังมุดเด็กกูที่ไหนสอนยังไงกันตั้งท่าเลยสุดเจ้าหน้าเลยล่ะรอชุดสีดำมาก็ตัวจริงเนี่ยตัวลูกมันเป
ตรงโยงอ๋อจรัวนี่เปียวตรงโยงนี้ชาวเยมูดีเนี่ยดูดิโอ้ต้องช่วยอะไรบ่ครับเนี่ยอะไรบ่ครับนี่เนี่ยมันนี่ตรงว่าเลยเกียนยาบ่เนาะตั๋วแก่แม่ดูฤทธิ์สิเลยส่วนใหญ่ดากูบ่แม่ดาฤทธิ์ทีนึงช้าๆเนี่ยโหตั๋วแก่นายเนี่ยสุดเลยหาမျိုးจิญญาจะทุบเปลี่ยนหาမျိုးสิเลยดีอลาลายาบ่เนาะโหเป้มี่เนี่ยเดต้าแก่นี่โหตั๋วแก่อาคาမျိုးมาดาอาชีนี่ฤทธิ์ก้าวล่ะนายมีโลเนี่ยวินจิโลเนี่ยล่ะตําหล
เออแล้วส่วนเราบุกเข้ามาพออารมณ์ว่าหัวบ่เนาะที่ดูกูที่กันนี่นะมึงไม่ใช่เจ้ามือสุดเลยแต่พอคิดได้ส่วนเราเนี่ยเข้ามาเข้ามาแล้วอาเป็นมินิเดอร์ลู่ยี่สิ่งยังบ่เนาะอ๋อพี่มาเดี๋ยวนี้งานเราเช่าทางรู้เลยเดี๋ยวนี้จ้าเราโอ้วันจีโร่ที่ยังวันยี่สิ่งสุดสุดยาท่าเลยสิ่งอ่ะเปล่าเล่าสิเลยโอ้ที่จะจะบุกเข้ามาเนี่ย แต่เมื่อเช้าวันนี้ตัวเจนี่ก็ตัวที่จะยังไงจะต้องเอาสุดเกลือตัวเลยข้าจะยังไงจะต้องเอาสีเลยแต่เมื่อเช้าวันนี้อะไรมาเกี่ยวเรื่องเป็นอะไรไม่ใช่อะไรเลยสีเลยลูกแต่เช้าวันกูยังตัวเราไม่พอดีไม่ค่อยวิโอปีนี้สุดยอดสีเนี่ยตัวเราตัวที่เช้าวันนี้มาสุดเกลือตัวเลยแต่เมื่อกูจะเอาเจ้ามันสีแล้วที่กันนั้นนี่ทำไมยาชีวตัวกูเลยปีนี้สุดยอดเนี่ยผู้บังคับวันนี้จ่ายเลยเขมียจุดนี้จ่ายแต่เมื่อเช้าวันนี้ทั้งนั้นเองกูรู้ มันเอลูมีอยู่สามวันเนี่ยแต่ยังยี่สิบเอ็ดปีสามวันมีอะไรนี่ถ้าเราน้องท่านเสียบีโร่จะนายนู่นบารู้อะไรเป็นการดูสักเสียบีโร่ตัวทุกปุ่นนี่อะไรตัวเจ้ากูรอเสียงอะไรกูยี่สิบสองนี่อะไรอันนี้ชีวิตส่วนนี่อะไรปีกว่าอีกเนี่ยแล้วเจ้าเนี่ยช่วงนี้อะไรชีชีร้องชีเนี่ยชีเนี่ยเจ้าเราเอารูปไปกูวางทองเสียบีโร่ช่วยเปลี่ยนไปบุช่วยกูชีเนี่ยทำอะไรกันเนี่ยวันนี้ฉันไม่พิบีอาเจ้าสุวาสินโอเคครับเนี่ยโอเคโอเค ดาราลูมูวันนั้นเกิดเหตุเนี่ยเป็นอะไรเนี่ยชาวไทยคนที่ตัวดาวเวียนมาเองก็จะนู้นอะไรสิ่งนี้เราไม่มาท้องเสียตัวมีเนี่ยที่พิจารณาแล้วโอเคทุกท่านที่มาเวชเชนก็ที่มีเนี่ยจุดจอดตรงนี้เป็นมินิจาร์เรสเบียชาวดูคาเดรีกุนีเกิดเหตุเนี่ยเป็นตัวเลยเอ็นเอลทีปาร์ตี้เอพยกุญยาตุดักตัวมีอยู่งอจังหวะเสียตัวมีเนี่ยทำอะไรเช่นโอเค
ကျွန်တော်ကချင်းပြည်နယ်ထဲမှာတိုက်ပွဲတွေကြောင့်ပိတ်မိနေတဲ့စစ်ဘေးဒုက္ခတွေတွေလူမျိုးလာရေးဆိုပြီးဆန္ဒပြတောင်းဆိုတာတွေလည်းရှိနေပါတယ်အခုဆက်ပြီးတော့လည်းပိတ်မိနေတဲ့အခြေအနေတွေလည်းရှိနေပါတယ်ဆိုတော့ဒီစစ်ဘေးဒုက္ခတွေစစ်ဘေးရှောင်ဒုက္ခတွေတွေเนี่ยပတ်သက်ပြီးတော့ဆရာတို့ NLD ရဲ့သဘောထားတိကျမှာရေးကြာအနေဒီပါပြောနိုင်မလဲရှင့်ဟုတ်ကဲ့ဟိုကျွန်တော်ကတော့ဒုက္ခတွေပေါ့လေเนาะဒီစစ်ဘေးကြောင့်ဒုက္ခရောက်နေတဲ့အပြစ်မဲ့ပြည်သူတွေကိုသူတို့ရဲ့စာဝန်တွေကိုအများဆုံးဖြည့်ဆည်းပေးဖို့ပါဒါကျွန်တော်တို့ဟောတာပါခင်ဗျာ ဒါပေမဲ့ကျွန်တော်ကကျွန်တော်ဆိုရဲ့ဘော့ကူလည်းမပြီးပါဘူးလုံယုံကြီးကိစ္စဆိုရင်အားလုံးပြီးတဲ့အတိုင်းပဲခလီအုပ်ချုပ်ပုံချိန်ခံမှုတွေကတက်မလို့ပေါ်လာတယ်ဒီနေရာမှာအများကြီးရှိပါပါခင်ဗျာဟုတ်ကဲ့အစိုးရဘက်ကဒီစစ်ဘေးရှောင်ဒုက္ခတွေတွေနောက်ပြီးတော့ဒီပိတ်မိနေတဲ့ဒုက္ခတွေတွေကိုကူညီဖို့ပေါ့နော်ဒီကြိုးပမ်းနေကြတာကြိုးစားနေရတွေ့ရတယ်ဒါပေမဲ့စစ်တပ်ကတချို့
ตัวนี้ก็ไปกูนับไปกูเองนี่แหละพอจะมาโอเคดีนี้ใจพิสูจน์นี่ตัวที่พ่อมาเลยได้ไปพี่นี่สิโรดีเช่นนี้นักคู่พ่อมาอยู่เสียรู้ดีเอ็นเอลดีบาร์ดีบรรลุต้องได้ไปเลยเช่นพ่อจะรู้ต้องได้ไปเลยเช่นโอ้จันทร์ว่าเงี้ยเงี้ยด้วยเช่นเงี้ยไปตายนานแล้วในการจะไปเรียวตายนานเนี่ยดีดูรีเนี่ยว่าตัวที่ต้องซื้อเนี่ยเดียวนี่นั่นเชื่อใจอ่ะจันทร์ว่าไม่มาทำเนี่ย อันนี้ซึ่งในเชียงรายเนี่ยเชียงรายได้ไปเชียงรายอะไรหรอจันทร์รู้มันเนี่ยแต่เบาแต่วิเมจันทร์รู้ตัวเรนี่เนี่ยแหละที่ได้ไปเรียนชั้นต่ำๆจันทร์รู้มาสั่งสอนอะไรมาบ้างโอเคสำหรับคู่ได้ไปเรียนพี่นี่เนี่ยน้องปริบข้าวเรียนพี่นี่เชียงรายวิโก้สุยานี่เนี่ยที่สุดเนี่ยมันยี่นายนายอ๋อบ้าจังลูกเสียตัวได้ไปเลยใช่ไหมอะไรอย่างเราจันทร์รู้ที่ใกล้ๆเขาเรามีจามาซึ่งในยี่นายมุ่งใจมีมุ่งตีไปมุ่งใช่ไหมลูกจันทร์น้องยังจ
ဒီကိုမထုတ်နိုင်သေးတဲ့အနေအထားတွေဟာဒီအစိုးရရဲ့ပေါ့နော်ဒီလောက်ဆောင်နေတဲ့ညီချင်းကြီးနောက်အစိုးရကျူပန်းနေတဲ့ဒီတိုက်ပီတိုးတက်ဖွံ့ဖြိုးရေးတွေအတွက်ထိခိုက်မှုရှိပါသလားဆရာဆရာဘယ်လိုသုံးသပ်ပါလဲရှင်ဟုတ်ပြီသူဒုက္ခရောက်ပြီဆိုတိုင်းမှာအစိုးရဟာဒါပုံမှန်ချက်ရမှုထိခိုက်မှုရှိပါတယ်ခင်ဗျာ โอเคအခုဆိုရင်ရခိုင်ပြည်နယ်ပြည်ထနာကနိုင်ငံတကာဖိအားပေးမှုတော်တော်လေးကြီးကြီးမားမားအစိုးရရင်ဆိုင်နေရတာပါအခုကချင်ပြည်နယ်နဲ့ပတ်သက်ပြီးတော့လေလို့ကုလသမဂ္ဂလို့ဖွဲ့စည်းရတာလေဟိုထောက်ပြစရာဖြစ်လာတဲ့စတရက်ခါကြတော့အစိုးရအနေနဲ့ဒီအခြေအနေနှစ်ခုတွေအပေါ်မှာဘယ်လိုဖြေရှင်းတင်တယ်လို့ထင်ပါလဲဘယ်လောက်အထိအမြန်ဆုံးဖြေရှင်းဖို့လိုမယ်လို့ဆရာသုံးသပ်ပါလဲရှင်ကျွန်တ
ဒီအောင်မြင်မှုမရမချင်းနဲ့စဉ်းစားမပြတ်လုပ်စေချင်ပါတယ်ခင်ဗျာ Okay, Siaru NLD party ini ni yo di ku tahu tang ni ya pay mili ya duka dah ini betul. Siaru baga aku ni pay ni ayam si bala, si belum ni alu pay ni si le siapa. Okay. Oh jono si mai ro duka dah sekarang ni ku di new me company ni ni payah biro jono lo aku ni tapai bang dah si bala. Ku cini ni ro lo ni cini ni ku tapai biro jono lo lo ku ni ni ro si bala. ပိုပြီးလုတ်ပိုင်ခွင့်ရှိတဲ့အုပ်ချုပ်ရေးပိုင်အနေနဲ့ပဲကျွန်တော်လုတ်တောင်းနေပါတယ်။ဟုတ်ကဲ့အခုတိုင်းပြည်မှာအခုလို့ပေါ့နော်ဒါပြည်ပခဖြစ်တဲ့မြေမသက်ဖြစ်တဲ့အနေအထားတွေဟာဒီတိုင်းပြည်ဖွံ့ဖြိုးတိုးတက်ရေးအတွက်ဘယ်လောက်ထိခိုက်ပါလဲဆရာ။NLD အနေနဲ့ရောဘယ်လောက်ထိဟိုပါတီပေါ့နော်အစိုးရအနေနဲ့ရောဘယ်လောက်ထိစိန်ခေါ်မှုရှိနေတယ်လို့ဆရာသုံးသပ်ပါလဲရ
ဒီလိုမျိုးအခြေအနေတွေကိုကျွန်တော်တို့ကလည်းအခုလက်မှတ်ထိုးပြီးတဲ့နောက်ဒီဝင်ကြီးဥပဒေလင်းကအတိတ်တည်းဖြစ်လက်မှတ်ထိုးခဲ့တာဖြစ်တယ်။ဟုတ်ကဲ့ခုလိုဖြစ်ပြီးတာကျေးဇူးများကြီးတင်ပါတယ်ရှင်။ RFA မြန်မာဝိုင်းစီစဉ်လေးကိုဆက်လက်တင်လှည့်ပေးနေပါတယ်ရှင်။ကေကွန်ရိတ်ခုတော့ပတ်သိမ်ဘက်ကတရင်တပုတ်ဖက်လေးကျွန်တော်တို့ဆက်ရအောင်ပါနော်။ဟုတ်ကဲ့ပါ။ဒါကတော့ဒီပြီးခဲ့နှစ်ဇန်နဝါရီလ9ရက်နေ့တော့ပသိမ်ဟိုတယ်မှာကျင်းပခဲ့တဲ့ငြိမ်းချမ်းရေးအလုပ်ရုံဆွေးနွေးပွဲမှာစစ်ပွဲတွေအလိုမရှိပြဇက်ကိုFacebook မှာတိုက်ရိုက်ထုတ်လွှင့်ခဲ့တဲ့ဦးထွန်းထွန်းဦး
Mati Rimin, etc. Minyan Rabakme. Okay, sir.
ဒီကနေ့2019နှစ်စာမလောက်တုန်းကတိတ်တိတ်မျိုးမှာငြိမ်းချမ်းရေးအတွက်ကြားပြခဲ့တဲ့ဒီစစ်ပွဲအလိုမရှိဆိုတဲ့ပြဿနာကိုFacebook မှာLive လွှင့်ခဲ့တဲ့ဦးထွန်းဦးကိုချောက်ချောက်ခါကြီးနဲ့တရားဆက်ဆိုထားတဲ့အမှုကိုမနေ့ကမိန့်ချလိုက်တဲ့ကြားတဲ့ရှင်အဲဆိုတော့ဒီလိုမျိုးအမိန့်ချလိုက်တာနဲ့ပတ်သက်ပြီးတော့တရားမျှတမှုရှိလားနောက်ပြီးတော့ဒီအမှုကFacebook မှာLive လွှင့်တာကိုချောက်ချောက်ခါကြီ
ဒီကတော့ဆက်ဆူရအောင်ပါတော့ကြပါပြီကျွန်တော်တို့တနည်းကြော်လောက်ကြာနေပြီပတိမာတောင်းကားတွေကခန္ဓာတစ်ခုမှာဒီဖြစ်စံကြီးနဲ့ပတ်သက်တဲ့ကြာကြာတစ်ခုကပြတယ်ကြာကြာကုထုံးတို့ကဒီကျွန်တော်ဒီ ဒီကလာကခုမှာပေါ့ဒီကျွန်တော်ပြောတက်မွားနေပြီတရားဆွဲထားတဲ့အမှုငါးမှုကိုပိတ်သိမ်းခဲ့ပြီးရရှိရပြဆိုအဲ့ဒီပိတ်သိမ်းခဲ့တဲ့အမှုငါးမှုတွေမှာဒီအမှုကိုတက်မွားမပိတ်သိမ်းပေးခဲ့ဘူးဘာမှမပိတ်သိမ်းပေးခဲ့ခြင်းမရှိဘူးအဲ့ဒီဟောမှာဆိုရင်ဒါကိုလူဝီတို့အမှုတွေရှိတယ်ပြီးတော့ကိုကျော်မင်းစွေတို့ငါပြောတော့အခြားဒီကိုထင်ကျော်တို့ဒီတို့ကတောင်းမှရှိတဲ့ဒီတန်ကြအခွဲကတယောက်တ
ဒီရလွာတာတော့တရားဆွဲတာကျွန်တော်တို့တပည့်တူလည်းပိတ်ဖို့ဆိုရင်ရကြတရားမလာရပြားဆွဲတဲ့ဆိုတာမျိုးတွေဒီရက်ခွန်မှာပြောတယ်အဲ့တော့ဒီမှုကတကယ်တော့တော်တော်ကြာတယ်ဒီကမှာအမိန့်ချတယ်ဥပဒေမပြင်ခင်ကတည်းကဒီမှုကရှိနေရကသူကအဲ့လိုမျိုးဟိုတရားဆွဲတယ်နောက်ပိုင်းမှာမှဒီမှုကတကယ်လို့ရင်ဒါဥပဒေကမပြင်ငါဈေးကင်ဘုန်းတော်ဒီအမိန့်ချမယ်ဆိုရင်ကျွန်တော်ကပုံစံတိုင်းဒီ၆လောက်လော
ไอ้ห่าเลยดีใช่ไหมพี่ลูกตรงนั้นไปทานเนี่ยพี่ไอ้ที่อันนี้ตรงนั้นทุกอย่างเลยทุกอย่างไม่ทานเนี่ยห่าดีอุ้ยเจียนพี่ก็นั่งตรงนี้มาเลยไม่ทานเนี่ยไม่ทานดูเลยตรงนั้นก็ดูเลยด่าตรงนั้นชาดอะไรพี่เด้อวันนั้นไปดูก็ที่เราอาม่าแข่งยาทานเลยไปสู้ในประเทศเดียวที่จะดูดูพิเศษมาส่วนเนี่ยที่มาตุกับยาเลยจะดูอยู่ไลฟ์นั่นอะไรพี่เด้อวันนั้นแล้วก็กับยาเลยจะอย่างนี้ก็นัวเลยยังไงเนี่ยประเทศจะอย่างนี้ที่จะ ที่หาที่ค่ะที่ชั่วโมงเจ้าหน้าที่เจ้ามือสีดีปอนด์ที่หาบอกเลยไลฟ์เรื่องเนี่ยเดี๋ยวที่เรื่องไม่ใช่เลยตัวเป็นเรื่องเนี่ยทางตลาดเวชชาชาหุ่นยนต์ไม่ใช่ชาชาที่เป็นชาชาแต่ระหว่างที่อาจจะต้องมีสีอยู่เวชนาฬิกาอะไรก็คุณเอาไปสูตรเช่นที่เรามีบ่าวเฟซบุ๊กว่ามาไลฟ์เรื่องนี้สุดาเลยดูแลอย่างเรื่องที่เราลาจาร์เลยบ่าวคุณเรามีที่เรามีชั่วโมงเจ้ากันเนี่ยสวยแค่ไหนมูรีที่เรามีบ่าวเบาเลยที่เราไลฟ์เรื
ก็เลยทำการนี้เพื่อยินดีสู้อาชีพตอนนั้นดีสักวันอุ้ยเปลี่ยนปีเกิดดีใจอ๋อที่ออนไลน์มาดีเป็นยี่ห้อเดียวสูงมือเลยทุกเพื่อนที่สู้ยาเราเต็มร้อยรู้ก่อนทุกเพื่อนเต็มร้อยเพราะอารมณ์เช่นนี้มาวิบันเดียวสูงมือเนี่ยประเดี๋ยวอ่ะสู้ยาละเช่นนี้ท้องที่ดีแล้วแต่ยี่ห้อเดียวสูงมือเลยสู้ยาคุ้มเสียงแต่หัวเราะเลย นี่ตัวมาจนเราออนไลน์มาทำที่มือสุยาลงเมื่อสุดเดียวดีไปเจ็ดเดือนที่วิวต้องเสียนี่ละมือที่ป่าเลยก็ไอ้ลูกที่ชาดีสุดแต่ที่ยังวิ่งกูเวจนเราลูกทำดีแล้วกูตัวสุดตัวมาไปเจ็ดเดือนดาวน์วิวต้องเสียนี่ละพี่เด็กจนเราลูกหาดีทุกเดือนที่ออนไลน์ต้องเสียนี่เกิดดีฮะสุยาเนี่ยตัวดีเช่นที่ทำที่มีเงินแค่นี้เลย ไอ้เดี๋ยวจะนอนรู้เลยที่สุดยาวเวลาเนี่ยค่ะมาตะคุกคุยอะตัวรู้มาใช้ตามเวลาเหมือนตัวรู้ด้วยตัวรู้ยัดตัวที่ใกล้จะรู้ตัวอยู่ช้าแล้วเนี่ยเช่นที่อาเซียนเนี่ยส่วนนี้เพี้ยนได้ตัวเดียวออนไลน์มาเช็ดที่ช้าเนี่ยประเด็นเดียวเซียนรู้ยาเรื่องอะไรอะไรยังว่าจะชอบจะการดีที่เนี่ยเราบ้านคือเลสี่สุดยาวเลยจะแทนช้าเลยดีแต่ในงานด้านเรื่องที่พวกเราทำงานเรื่องลงตรงเรื่องอื่นสุดที่ช้าเลสี่เลยตัว ไอ้มาปาร์ตี้ปุ๊บมาชิดตาลงตรงนี้แล้วเวออนไลน์มาวีบันเนี่ยดูดีดูเลยยี่ดูยาอะไรสิเด็กแกกูเลยทราบอยู่ยี่อยู่ไม่ได้ตรงนั้นนี่จะน้องทราบอยู่ยาเราเพราะเป็นนักการน้องเลือดล้มมาแล้วสุยาบุออนไลน์มาเนี่ยวีบันเอาไว้ที่ที่ตัวดิ้งเขาดีจะน้องอันนี้ดิ้งจะแทงเงินลูกเดียวกูวีบันเอาไว้ที่เดียวอันนี้เนี่ยไอ้ท่านเนี่ยเป็นใจอันนี้จริงเลยตัวเราจริงจริงเลยเด็กเขาแกว่ากูคุณลูกพี่จะไปยาเจ็ดสิบมาเองกูเนาะเขาแกจริง
ဒီဆက်သွယ်မိမြန်ထားတာကိုလည်းပြောပြပါအောင်ရှင်ဟုတ်ကဲ့ပါအဲ့ဒီမှာဒီမိယာပြဿနာကြောင့်ဒီတရားဆွဲဖမ်းဆီးခံရတဲ့တောင်သူ၉ယောက်ရှိပြီးတင်းရှောင်နေရတဲ့သူ၁၃ယောက်ရှိပါတယ်သူတို့အမှုအတိနှစ်နှစ်လောက်ကြာနေပြီဖြစ်လို့မိသားစုတွေလည်းတော်တော်ဒုက္ခရောက်နေပြီလို့ကျွန်တော်RFA ကိုပြောပါတယ်
the case on a path of your tongue to open the comment to go general settlement, maybe another till you work. Okay. Comment to area the coffee jar, cement green up at the video's reality, lay on your petal attend a move. Ragun Nazon chain, a blue sheen. ကျွန်တော်တို့အမှုကတော့ကြည့်အတူကိုပါဒီ20ငါးရက်နေ့စဉ်ကျွန်တော်တို့ဆွဲချက်အမိန်ချမှာလေးပေါ့ဆိုတော့ဒီအမှုဖြစ်နေတာနှစ်နှစ်လောက်ရှိနေပြီနော်ဘာဖြစ်လို့အဲ့လောက်ကြာနေလဲဆိုကျွန်တော်တို့ဘက်ကနေပြီးတော့အမကန်လျှောက်တယ်အဲတရားသူကြီးကကျွန်တော်တို့စာဖတ်ပြီးလေးလာပြီးတဲ့အချိန်မှာမြို့ရဲ့တရားသူကြီးကအမကန်ပေးတယ်အမကန်ပေးပြီးတော့ကျွန်တော်တို့ဟိုဘက်ကတရားသူတွေဘက်ကဒီတောင်သူတွ
ကျွန်တော်တို့ချောက်လောက်လိုက်ကြပါတယ်။ဒါပေမဲ့အာမကံမရလိုက်ဘူးဗျ။အဲကြောင့်မို့ကျွန်တော်ဒီတော့ဒီချိန်နေကြနေရကိုအခုအချောက်ခံရတဲ့လူတွေရောအခုဖယ်ထောင်းပါလေ။ကျွန်တော်တို့မန်လေးဥပုထောင်းပါဗျ။အော်သူတို့ရောကျမ်းမာရေးတွေပါလို့ရှိလဲ။အဲကျမ်းမာရေးတော့ကိုကသူတို့ထောက်တယ်ဗျကျမ်းမာရေးတော့မကောင်းတဲ့လူတွေပါလေဗျ။ထောင်းဝစားတွေပါရောတော်တွေ့ကြလား။ တွေ့တယ်တွေ့တယ်ကိုကကျွန်တော်တို့ဒီတောင်လူတွေဆိုတာလည်းဗျာဒီနေ့လုံးမှတနေစားတာဆိုတော့ကျွန်တော်တို့အမြဲတမ်းတော့မတည်နိုင်ဘူးဒီတလောက်ကိုတစ်ခေါက်လောက်ပဲသွားနေနိုင်တယ်ကိုဟုတ်ကဲ့အဲဒီကိုဝရမ်းပြည်နေဆိုရင်ဗျာဒီမှာကျောင်းသားမိပါတွေပါတယ်ဗျာအဲမိတွေခွဲဖာတွေခွဲနေရတယ်သူတို့အဲကြောင့်ဦးပြည်လမဒီလိုပြေးနေရတယ်ဆိုရင်ဒီနောက်မှာကလေးတွေပညာရေးကျွန်တော်တို့ဘယ်လိုမှရ
ဒီမတရားတဲ့ပုံမှာတွေပေါ့ရမတရားတဲ့ပုံမှာဆိုတာဒီသခုမှုတွေတို့လူရဲမှုတွေနဲ့တရားစွဲနေဗျာအဲ့ဒါကြောင့်မို့ကျွန်တော်တို့ဝန်ထမ်းကြီးရှင်းရဗျာအဲ့တော့အခုဒီအချုံနဲ့ရင်ဆိုင်နေရတာဘယ်နှစ်ယောက်လဲအပြင်မှာဘယ်နှစ်ယောက်လဲနည်းနည်းထပ်ပြောပြပါဦးအခုလောတယ်ဗောနော်အချုံနဲ့ရင်ဆိုင်တာကတော့တောင်တူရဲ့ကိုနီတီတို့နေရောင်းနေတောင်တူလည်းမှာကိုရောက်အားလုံးမှာဆက်တယောက်ပေါ
tu dia otai lah. Okay, biar tu tua di tempat mana jima down dulu lemari, aku tua kain aja aku. Okay, orang tu di niya niya buat mu sisi komedi tu baru soal, asal apa dah ni, adi apa di siapa something lah. Ini dia aku cuma tu jenis ini dia jenis ini sendiri orang bawa aku jalan dalam malas sisi mulai melukja. Kalau dah aku selesai baru siapa ni atas sama meiji ula. Meiji aku ye cuma tu tuh ni ni lalu aku selesai lepas hari ni biar tu ala lalu dah mudi aku biar cuma tu. Orang niya ikan berapa niya le? Niya cuma ikan ayam juga. Raya jauh, tetapi ini tahun dulu lema alu bukannya ada. Mitaan tu, ini jenar tu, lihat lau rosim aku. Tengah lau sesuatu alat sama tengah ini dah, no? Okay, wah, okay, okay, sesuatu alat sama ada biasa. Kopi si mangai tu juga tengah lau le. Kuda kaji jenar tengah kopi si mangai, tengah lau itu jenar tengah. Tapi macam tu, lepas itu boleh jadi biasa. Di mana tu kopi si mangai tu ramai sih juga. Tapi macam tengah lau lau kopi si mangai tu juga tengah lau le. Yang je yang lau, nak kau apa ni le? Jono diwa saya ni lagu, jono ada bagu ni jasa raja, di depan saya jasa dia bagu. Okay, okay. Tapi apa yang ulim juga ni, alam mari kita tinggal kita lah. Tora sih macam ni, jono arah ni, ku sam di nah town ni, dia berita dia ku sopi cinta, jono arah ni ku belu satu yang lain suram yang mila vale. Tapi jono arah ni ku satu jenis so ino burmese@rfa.org sura email ku pipo ye, amnya doja vale. Tama le. Tolak sini ya telefon number tagai mesolusi. Jangan lupa ni biar pihak misteri bawa mereka ni. Mesti guru jangan di leh mereka sahaja bersabit tinggal ya, no? Okay, pak Parishen, dengan nama awam ini ni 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 buah muri ni pada bila kamu ni pihak pihak lagi lalu pihak muda mula ni lalu mungkin jele pun juga pergi muzak director doktor Tang Chong ah, pihak bawa ini doktor Tang Chong oh, semalu RFA dengan Dr. Mazani Chong, mimin cakap Parishen. Okay. Okay, saya di ni cuma ada boleh solusian saya di Indonesia ni ngaji ni yang muara ini apa tapi logo lila bu jual surat kajaro aku di boleh masolusian hari lila ni Malaysia. Okay, apa yang tahu mai mo? Tukuaro di Indonesia ni muara ni tamai jauh kan mo, no? Dah jenaruh dah tamai jauh ni kene kipai terus masih ni ni apa yang pihon ni ye debo, no? Ayi mama dekah. Uri bayi ni, policy bayi ni, dari sini. Nau tu bayi jero di uri di policy tu di pilihan pilihan lay awal. Nampu lo uri ni ada ke letu account eh pemu kuah jadi sini. Uri account pelarane golong golong baru mau. Uri ni mungkin mah pilih ni hari kuah ni. So, adi kuah jadi tu, jenaruh jenai awa, adi
ဒီတောင်သူတွေမားတွေနဲ့တကပြည်သူတွေဘို့ပြုတဲ့ဒီတရားမြတ်တာတဲ့နေရာပြုပြင်ပြောင်းလဲလှုပ်ရှားမှုတွေရှိဖို့လိုတယ်ပေါ့နော်ဆိုတော့အင်ဒိုနီးရှားမှာအဲ့လိုတရားမြတ်တာတဲ့နေရာပြုပြင်ပြောင်းလဲလှုပ်ရှားမှုတွေဘယ်လိုလုပ်နေတာလဲဘယ်လိုမျိုးစုဖွဲ့မှုတွေရှိနေတာလဲတောင်သူတွေမားတွေနဲ့မဟုတ်ဘူးဒီတပ်ပညာရှင်မိုင်းအသိပညာရှင်မိုင်းနေနော်အကယ်ဒမစ်စီပညာရှင်နေနိုင်ငံရေးပါ
ตอเรมลดตอเรมาชิเมอะล่ะจูซามุฤชิเมเอาเราจารย์รู้อย่าเพลุอพวยสิเพจูซามุชิตะเรมีเดียจูซามุชิเลยอะไรตองเนมาเรยจูซามุฤเนี่ยบลูเสร็จๆพี่รอเอาเล่นในตะไลดาฤโหจารย์รู้โหเล่ล่ะบ่ဖြစ်ပါတယ် အခုဒီအသက်ဖွယ်ပေါ့နော်ဒီအစိုးရလက်ထက်မှာဆိုလို့ရှိရင်ဒီကော်မတီတွေကိုအသက်ပြန်ဖွယ်တယ်ပေါ့အဲ့ဒီမှာဆိုရင်လေဒီလေသမားကိုယ်စားလှယ်တွေပြန်ပါလာမျိုးတွေရှိတယ်ပေါ့နော်အဲ့နောက်ပြီးတော့ဒီလွှတ်တော်ကိုယ်စားလှယ်တွေလည်းပါလာတာမျိုးတွေရှိတယ်ဆိုတော့ဆရာတို့ပြောတဲ့ဒီဟိုတက်ဆိုင်သူတွေပူးပေါင်းပါဝင်မှုပေါ့ဒါပေမဲ့လက်ရှိညီနေရတဲ့အခြေအနေအရဘယ်လိုညီနေရတာမျိ
civil servants reform. No, the Pitu went down, no, the Pitu went down in some units, and my Ocho Imuli Shire, no, the Museum Uzitana, Yashiri Shire, Sibiri Beka, Yashiri Shire. The Pitu went down here, the say that, no, the General. ဒီမြေပိုင်ဆိုင်ဝင်ကိစ္စတွေမှာဒီအဂရီလိုက်စာမှုတွေနဲ့เนาะကြိုးစည်းပွားပေါ်မှာပတ်စံရှိတဲ့လူတွေခရိုနီတွေကိုမျှတသာပေးမှုတွေအများကြီးဖြစ်ခဲ့တာပေါ့เนาะဆိုတော့ဒီလိုမျိုးလုပ်ပိုင်ဝင်ရှိတဲ့သူတွေကတစ်ခါထပ်ပြီးတော့ဒီဆုံးမြတ်ပိုင်ဝင်နေတယ်မှာထပ်ပါတယ်မယ်ဆိုလို့ရှိရင်ဒါတွေကလည်းပဲဒီပြဿနာတွေကိုရှင်းဖို့ခက်စေတဲ့အကြောင်းတွေမှာပါတာပေါ့ โอเคซึ่งเราเนี่ยเราสมมุติว่านี่เนี่ยที่อะคูอันเนี่ยที่อสูยะตะปีมาสรุปชินเนาะใช่ป่ะเพราะฉะนั้นตัวปาวินกวนนี่เนี่ยที่อะคูอันเนี่ยที่อสูยะตะปีมาสรุปชินเนาะใช่ป่ะเพราะฉะนั้นตัวปาวินกวนนี่เนี่ยที่อะคูอันเนี่ยที่อสูยะตะปีมาสรุปชินเนาะใช่ป่ะเพราะฉะนั้นตัวปาวินกวนนี่เนี่ยที่อะคูอันเนี่ยที่อสูยะตะปีมาสรุปชินเนาะใช่ป่ะเพราะฉะนั้นตัวปาวินกวนนี่เนี่ยที่อะคูอันเนี่ยที่อสูยะตะปีมาสรุปชินเนาะใช่ป่
mission so we poi get it, and I see in Kansari located, a jambu jetty located, Gaumare, those all level, Ochoy buying a, Suya buying a, let do it count for Muma, General Mepsikeo,
ပါကြောင့်ဆိုအကျိုးစီးပွားသက်ဆိုင်တဲ့သူတွေကပါဝင်ပတ်သက်လွှမ်းမိုးနေလို့ပဲအဲ့ဒီကိစ္စကလေးပဲเนาะဆိုတဲ့ခါကျတော့ NLD အဲသူကလည်းမိန်ငေါ်မှာဟလာဒီကိစ္စတွေကိုသူတို့ဖြေရှင်းအောင်စူးစမ်းမယ်လို့ထပ်ပြီးတော့ဂရီပေးလိုက်တဲ့အခါမှာကျွန်တော်နောက်ထပ်မျှော်လင့်ချက်လေးတစ်ခုတော့ကျွန်တော်တို့ဟိုတန်းလာတယ်ရောင်ကြီးတန်းလာတယ်ဟိုတကယ်လက်တွေ့မှာဘလောက်ကျွန်တော်တို့တကယ်ဖိပီစီစီเนาะလောက်နိုင်တယ်လဲဆိုတော့ကျွန်တော်တို့ဟိုကြည့်အောင်မဖြစ်ပါတယ်ဟိုကျွန်တော်တို့ဒီရက်ဖက်လူ့အဖွဲ့အစည်းတွေကတော့ကျွန်တော
နေချောမှာရှင်အခုတော့ကျမတို့သတင်းဒုတိယပိုင်းအစီအစဉ်ဖက်ဆက်ပါမယ်တမ်ရော်နဲ့တိုင်းသားလက်နက်ကိုင်တွေကြားနှစ်ဖက်အပြစ်ခတ်တွေအများဆုံးဖြစ်နေတဲ့ဒေသတွေမှာစောင့်ကြည့်ရေးအဖွဲ့တွေတိုးချဲ့ဖွဲ့စည်းပွားသွားဖို့လိုအပ်တဲ့ဆိုတဲ့အကြောင်းပြစ်ခတ်တိုက်ခိုက်မှုကြောင့်စစ်ရေးဆိုင်ရာပူးရဲစောင့်ကြည့်ကော်မတီ GMC ရဲ့ဥက္ကဋ္ဌဒုတိယဗိုလ်ချုပ်ကြီးရာဘေးကဒီကနေ့တိုက်တွန်းလိုက်ပါတယ်။ရန်ကုန်မြို့ပြည်လမ်းမှာရှိတဲ့ Lotte Hotel မှာကျင်းပတဲ့ပြည်တော်စုအဆင့်ပြစ်ခတ်တိုက်ခိုက်မှုရစရေးဆိုင်ရာပူးရဲစောင့်ကြည့်ကော်မတီရဲ့ဒုတိယကြေညနာဆုံးကြီးအစည်းအဝေးမှာအခုလိုပြောလိုက်တာပါ။ရန်ကုန်မြို့ကပုံမူလို့တဲ့အောင်လို့လည်းဖွဲ့စည်းထားပြီးသားရန်စီအနေနဲ့လုံမင်းရပုံမှာဆောင်းတဲ့ဘက်ပြီးအိကအများဆုံးပြောရစီတဲ့ဒီနေ့ဒီမှာရန်စီတန်လေးကိုကျွန်တော်ကိုယ့်ရဲ့ကိုယ့်ရဲ့ကိုယ့်ရဲ့ဒီလကညာသားဆောင်းတဲ့လူတွေကိုဖွဲ့စည်းဆောင်းတဲ့လူတွေကျွန်တော်ဆက်လက်ရှင်ပြီးဆောင်းတော့ဘူးတော့အဲဒီတော့ကျွန်တော်ရန်စီအဆန်ပြီးတော့ဆောင်းရမှာဖြစ်တယ်ဗျအဲဒီကျွန်တော်ကဒီနာဆောင်းတော့ဘူးတဲ့ကျွန်တော်လည်းအကုန်လုံးGMC အဖွဲ့အစည်းအဝေးမှာတိုင်ကြားစာမောင်း400ကျော်ရောက်ရှိခဲ့ပြီးအဲ့ဒီထဲက300ကျော်ကိုဖြည့်ရှင်းပေးနိုင်ခဲ့တယ်လို့လည်းပြောပါတယ်ခင်ဗျာမြန်မာနိုင်ငံကိုပြန်လည်ဝင်ရောက်လာမယ့်မွတ်စလင်တွေကို FVC ကတ်တွေထုတ်ပေးပြီးနိုင်ငံတော်မှာလွတ်လွတ်လပ်လပ်သွားလာဝင်ပြုမယ်ဆိုတဲ့အစိုးရတာဝန်ရှိသူရဲ့ပြောကြားချက်ဟာဥပဒေနဲ့ဆန့်ကျင်တဲ့အကြောင်းရခိုင်မျိုးသားပါတီ ANP ကသူ့ရဲ့သဘောထားကိုဒီကနေ့မှကြေညာချက်ထုတ်ပြန်လိုက်ပါတယ်ဖွဲ့စည်းပုံအခြေခံဥပဒေအရ1982ခုနှစ်မြန်မာနိုင်ငံသားဥပဒေအရပါဆန့်ကျင်နေတာဖြစ်တယ်လို့ရခိုင်မျိုးသားပါတီ ANP ရဲ့ဒုတိယဥက္ကဋ္ဌဒေါက်အေးနုစင်ကပြောပါတယ်ရှင်။ဖွဲ့စည်းပုံအခြေခံဥပဒေမှကြတော့နိုင်ငံသားတယောက်ဟာမြန်မာနိုင်ငံအတွင်းမှာလွတ်လပ်စွာအရှင်ရှားနေထိုင်ခွင့်ရှိသည်ဆိုတဲ့ပြတ်လမ်းချက်ရှိတယ်။ချက်ဆိုင်ရဲ့ဥပဒေမှလည်းနိုင်ငံသားဖြစ်ခွင့်ရှိတဲ့လူတွေနိုင်ငံသားတွေအဲ့တော့အဲနိုင်ငံသားတွေနိုင်ငံသားပြုခွင့်ရသူတွေစသဖြင့်ပြဌာန်းလာတာရှိတယ်။အဲ့တော့ NVC ကတ်ကနိုင်ငံသားဖြစ်တယ်လို့သတ်မှတ်ထားတဲ့ကတ်ကိုဘူး။အဲ့တော့ NVC ကတ်ရှိရုံနဲ့မြန်မာနိုင်ငံလုံးကိုတောင်းခွင့်ပြုတယ်ဆိုရင်ဒီဖွဲ့စည်းပုံဥပဒေအရရောရှင်းဆိုင်ခြင်းမှာနိုင်ငံသားဆိုတဲ့သတ်မှတ်ချက်အရရောစန့်ကျင်နေတယ်ဆိုပြီးတော့ကျမတို့ရဲ့သဘောထားထုတ်ပြန်ချက်မှာထည့်ထားတာဖြစ်ပါတယ်။ဒီနေ့နေဆွဲနဲ့ထုတ်ပြန်တဲ့ပါတီရဲ့ကြေညာချက်ထဲမှာတော့ကုလသမဂ္ဂလူညီကောင်စီအနေနဲ့မွတ်စလင်အရေးကိစ္စကိုအပြေရှားဖို့ချိတ်ကြရမှာဌာနတိုင်းရင်းသားတွေရဲ့မူလအခွင့်အရေးနဲ့အတူမြန်မာနိုင်ငံရဲ့အချုပ်အခြာအနာကိုပါလေးစားတန်ဖိုးထားဖို့လိုတယ်လို့လည်းတိုက်တွန်းထားပါတယ်ရှင်။ဒီသတင်းကိုတော့ RFA သတင်းတော်ကိုမင်းသိအောင်ပေးပို့တာပါ။ထိုင်းနိုင်ငံမှာဒုက္ခတွေအဖြစ်နဲ့နှစ်ပေါင်းများစွာခုံလုံနေကြတဲ့မြန်မာနိုင်ငံသားတွေက63ယောက်ကိုမူလဇာတိပြန်နိုင်အောင်ကုလသမဂ္ဂဒုက္ခသည်များဆိုင်ရာမဟာမင်းကြီးချုပ်ကထိုင်းမြန်မာနိုင်ငံအစိုးရအနေနဲ့ပူးပေါင်းပြီးကူညီပေးလိုက်တယ်လို့UNHCR ရုံးကဒီကနေ့ထုတ်ပြန်ကြေညာပါတယ်။နေဆက်ဒုက္ခတဲ့စခန်း5ခုမှာနေထိုင်ခဲ့တဲ့သူတို့ကိုမနေ့ကနှစ်တုပ်ခွဲပြီးပြန်ပို့ရလို့ဆိုပါတယ်။ဒီဘက်မှာတော့မြန်မာအစိုးရကပြင်ပနေတဲ့ကြားပြင်းနဲ့နှစ်နေရာမှာလက်ခံလိုက်ပြီးသူတို့ရဲ့မူလနေရာတွေကိုပြန်ပို့ပေးမယ်လို့စီစဉ်တယ်လို့သိရပါတယ်။အဲ့ဒီကလူတချို့ကပဲခူးတိုင်းစကိုင်းတိုင်းနဲ့ရန်ကုန်တိုင်းတွေကဖြစ်တယ်လို့သိရပါတယ်။ထိုင်းနိုင်ငံမှာဒုက္ခတဲ့စုစုပေါင်း3000ကျော်လောက်ရှိနေသေးတယ်လို့နိုင်ငံတကာကူညီအဖွဲ့တွေရဲ့စည်ရင်းအရသိရပါတယ်ခင်ဗျာ။ထိုင်းနိုင်ငံကိုမြန်မာနိုင်ငံသား6ယောက်ခိုးသွင်းလာတဲ့ရှမ်းမြို့သားအိုက်ပန်ဆိုသူကိုလမ်းဖုံစစ်ဆေးရေးဂိတ်မှာထိုင်းရဲတပ်ဖွဲ့ကတနင်္လာနေ့ညကဖမ်းဆီးလိုက်ပါတယ်။နိုင်ငံကူးလက်မှတ်မရှိတဲ့အမျိုးသား3ယောက်နဲ့အမျိုးသမီး6ယောက်ကိုအဲ့ဒီကားထဲမှာတွေ့ရပြီးတော့သူတို့စီကနေတယောက်ကိုဘတ်3000ယူပြီးတော့လမ်းပန်မြို့ကိုခေါ်သွားမှာဖြစ်တဲ့အကြောင်းရှင်းကပြောပါတယ်ရှင်။မြန်မာနိုင်ငံမှာဒီရက်ထဲချစ်ကြည်ပေါ်လုံးလာကစားမယ်။ဗြိတိန်နိုင်ငံက Leeds United အဖွဲ့မှာကွင်းလယ်ကစားသမား Adam Forshaw ကတင်းမဆုပ်ပါတန်ရရတဲ့အတွက်ပါမလာနိုင်တော့ဘူးလို့အသင်းကြီးပြစီယာPaul Hackenbottom ကပြောလိုက်ပါတယ်။မြန်မာနိုင်ငံမှာရိုဟင်ဂျာပြဿနာကြောင့်ချစ်ချည်ဘောလုံးပွဲသွားမကန်သင့်ဘူးလို့ AI ခေါ်အပြည့်ပြည့်ဆိုင်ရာလူချင်းချမ်းသာကွန်အဖွဲ့ရော
Britain is not a good lady, and that just looks out to the Gaba. We went down there. The Monring and Keysing of Machabulu leads United to Puga Sukha Tarachipare. Nimaning and Becca did his amusement in a Biobanibo to attending and Yabanga Amutarego, Facebook Lumuy, Comia Samianagani, Johnny Abiro Internet, Pitisa Logan, Logani, at the Chosset Chowney, Ue, American and Ad Ugo, Tiny at the Puga, Pansy Light Day, Ludigini Matopia Light Parish. Then into the Abiro de la Pavacamia. RFA ก็เสร็จแล้วตันเลยนี่บาร์เรมาเดี๋ยวกูจะโน้ตดีนั่งกันก็พูดว่าบาดาลุงเอรีเนี่ยนี่ละกันเต็มใจเอาเนาะโอเคบาร์เชนอุยอบากูยาวในใจเลยพูดว่าบาดาลุงเอรีด้วยส่งอุยอบาลุงเอรีพูดว่าบาดาฟูรังกูรอคุกสุไลละจวนที่แม่นั่งกันมาจิมบามาที่ฟูรังกูอุตส่าห์ซีเซนเนี่ยที่แม่นั่งกันจะมาเจตนาพิวจังได้กับบรานัทนายกาเซียร์อุกุตลาตามิโกจะมารู้อาร์ฟีไว้โน้ตดูจะเข้ามาเสร็จเต็มใจเอาเนาะโอเค ฮ่าอีเวจันเนี่ยเอริฟอร์เรงโอเจนปามเลสรากูปัตมาอุซงเม่งจาบีบาลาพี่อ่ะโอเคป่ะอีอุซโนดีอุรปาสรากาเลเวจามันดีเนเธอร์แลนด์สวีเดนเดนมาร์กนอร์เวย์ฟินแลนด์ออสเตรียสวิตเซอร์แลนด์ตัดดีบ่กูอังกฤษบัดออกมาป่าวบ่ก็บีลากันตันเนสวะแล้วเลี้ยวไปยังไงเอริอามาชีเดนังงั้นมาเอาเซนังงั้นเล่ากับบูราบาลาดูไงล่ะแต่นังงั้นเนี่ยแต่นังงั้นปุ่มมามีด้าซูยินดีจ้าล่ะชีดอเลเวก็ยังมีเนมชีวบ่ ไอ้ดอกอุปบัติยาวมีมาดีกว่าบูรพาดาลุงเอรีเช่นเช่นกุยดีที่วิ่งในเมืองสุลุชิงอ่ะจุดที่อะไรเนี่ยยานายเนี่ยบ่จะมาพี่อ่ะไอ้ลุงมีมีอาชีพเส้นไหนมีลุชิงพลูจูรีมีอาญาณในเมืองลุพมงเทมาเลยพี่อ่ะที่ลุงเอรีมาคงอะไรมีอาชีพเลยไอ้คงอะไรกูที่นั่งงานมาดูเอะบอกว่าโดนชายในชาแล้วดูคือว่าจ้ารอที่ลุงเอรีก็ยาดูอาเซอุจโนดีอุปบัติมาชีเลยเช่นเนี่ยดอกอีปีนยาอีรีแต่จวบมาเจ็งดีเลยดูต่อเลยเว้ย เนี่ยที่ได้เช่นนี้จ้าตัวเรียกูยินดีมุ่งเนี่ยกูพาดาเดียนะพาดาสก้าทารียาที่พี่เนี่ยตัวอะไรตัวอื่นเลยสิ่งไอ้เรื่องที่เราดูเนี่ยคุยเนี่ยเพื่อวิสูรันเนี่ยตัวเรื่องเช่นเช่นป้องที่เราเล่าเนี่ยกูนั่งเงี้ยที่ยินดีมุ่งเลยพาดาเดียรีทารีเลเวียร์ที่ตัวเรื่องเช่นเช่นป้องที่เราเล่าเนี่ยไอ้เรื่องเล่าเนี่ยมีตัวสิ่งนี้กูนั่งเงี้ยมาอย่างมีเราเล่าเช่นเนี่ยดูเนี่ยสิ่งเดียร์ตัวเรื่องปีนี้เลยตัวเรื่องตัวจมเลยก
ဒီကနေ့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 
Mamma, Buddha Vala Diari, then be me, Lutinia. To Poiniga Nibio, Sari, then be Mamma, Daru the Middle Kurai, Bissoja, Biakama, Buddha Vadana, but that the Kunanga, Yijimun, but that you who did her chatty, maybe the chatty, and Yamia and Uzeno Mehuni told Sunnyway in love, Pio, Surekaja, Toto Yamia, Simon Zare, Lumeri Dama, Simon Raja, Mibari Kura, and Onida. ဒီဖိုရန်ရဲ့ရည်ရွယ်ချက်ဒီဥစဉ်တို့ပြောပြလိုက်တဲ့အခါမှာသူတို့တွေကအင်မတန်ကိုစိတ်ဝင်စားလာကြပြီးတော့စကားတွေပြောလာကြတယ်အချိန်ဆက်တွေလှုပ်လာကြတယ်ပေါ့လေကျမဗျာအခုတော့ဆိုရင်စုစုပေါင်းလူငယ်ဗနေရောက်တက်မယ်လို့ခန့်မှန်းနေပါလေဗျာနယ်သာလန်ကဆိုရှင်ဒါလူငယ်17ရောက်တက်ကြမှာပေါ့နော်ဝေနိုင်ငံကဆိုလို့ရှိရင်လည်းပဲဥစဉ်တို့15ရောက်ရောက်မဲ့စေတော့တက်ဖို့ရှိတယ် ဖိုရန်ကျင်းပမဲ့ဒိမတ်နိုင်ငံဆိုလို့ရှိရင်လည်းဖိုရန်လုံးမဲ့ဆိုမှဥစဉ်တို့စံငါးရောက်ရောက်မဲ့စေတော့တက်ဖို့ရှိတယ်ဖိုရန်ကျင်းပမဲ့ဒိမတ်နိုင်ငံဆိုလို့ရှိရင်လည်းဖိုရန်လုံးမဲ့ဆိုမှဥစဉ်တို့တက်နိုင်ကြတော့လေလိုက်ပြီးတော့စီးရုံထားတာပေါ့လေခုနဖုံးဖုံးမိန်သွားတဲ့အထဲမှာဒီအင်္ဂလန်လိုနိုင်ငံမျိုးကကြတော့ဗီဇာအခက်ခဲကြောင့်မပါနိုင်ဘူးဆိုတဲ့ခါကြတော့
ဒီနေ့ကျွန်တော်တို့ဒီအင်ဒိုနီးရှားနိုင်ငံရဲ့မြေမာနိုင်ငံတက်ခြင်းနဲ့ဆိုတာတောင်မှဥစဉ်တော့ဖိတ်ခေါ်တယ်အဲ့တော့ဥစဉ်တော့ဒုတိယအကြိမ်နောက်ဆိုရင်တော့ဘုရားဘာသာဆိုတဲ့ဟာကန့်သတ်မှုမဟုတ်ဘဲနဲ့ဘုရားဘာသာစိတ်ဝင်စားတဲ့နောက်တိုင်းသားလူငယ်တွေရောပါအကုန်လုံးပေါ့
ပါခဲ့မယ်ဆိုရင်တော့ဒါဦးဇင်းတို့ကတိကျပို့ကျပြန့်လာမယ်သဘောလို့ရှိတာပေါ့လေအားလုံးသိကြတဲ့အတိုင်းပါပဲဘုံလုံးသိမှာပါပဲပေါ့နော်ဒီ 2016 ကလေးပေါ့လေအဲ့တော့ဒီဥရောပမှာကျင်းပမယ်ဒီဗုဒ္ဓဘာသာဖိုရန်ကနေပြီးတော့မြန်မာနိုင်ငံမှာဖြစ်ခဲ့တဲ့တည်တနာတချို့ကြောင့်ကြာဆင်းသွားတဲ့ဗုဒ္ဓဘာသာရဲ့ပုံရိပ်ကိုပြန်လဲမြင့်တင်နိုင်ရေးကိစ္စတွေပါတယ်ရောဘုံမို့လို့ဆွေးနွေးပြင်ဆိုင်မယ်လို့ထင်လားဖေဟာကပ္ပဖြစ်ပြတ်ဒီဆိုတာကတရားပြောတာတမျိုးတရားပြောတာတမျိုးဒါမျိုးလေးတွေရှိတာဟုတ်တူတဲ့တစ်ဖက်တ
ပြီးတော့ဥစဉ်တို့ပြန်ပြီးတော့ဖြည့်ရှင်ပေးမယ်။မှန်တဲ့ဟာလေးတွေပို့ပြီးတော့ဥစဉ်တို့ပြည့်စုံလုပ်ပေးမှာပေါ့။အဲဥစဉ်တို့ကဒီရွယ်ချက်နဲ့လောက်တာဖြစ်တဲ့အတွက်ကြောင့်စောစောကဒီကမကြီးမေးစလောက်တိုင်းတာအကြည့်တော့ပေါက်သွားမယ်လို့တော့မထင်ဘူး။ တော်တော်လည်းပဲဒီလူငယ်တွေတဲမှာတော့ထင်ထင်လွဲနေတဲ့ဟာတွေတော့ဒါရှင်းသွားအောင်တော့ဦးဇင်းတို့လုပ်ပေးနိုင်မယ်လို့ထင်ပါတယ်။တင်ပါဗျာ။ခုနမေးခွန်းကိုတပည့်တော်ကနေပြီးတော့ဖုံဖုံကိုအခုမေးခဲ့ပြီပေါ့နော်။ဒီတပည့်တော်တို့မြန်မာနိုင်ငံရဲ့အစွန်ရောက်တန်းကတချို့ကြောင့်ကြာဆင်းသွားတဲ့ဗုဒ္ဓဘာသာရဲ့ပုံရိပ်ကိုပြန်မြင့်တင်ဖို့ကိုဘယ်လိုများလုပ်နိုင်လိမ့်မယ်လို့များဖုံ
meditation lome or logi yarima baby or shoshokakadi pani yarimchi ubo. And Yazuga or Diloga Shide Sola Usino Bia. Edo through a pony temanebe, Ari Amyazu ye Bowan Nitai Musumedi, Dari Nyanyatiya, Uzeno Miyari ne Ala Uzeno Letwe now Dima Jenle and Yare Pony ne Ubami or Dogwame Sueno Yai Uzeno di Ponyga Delama Bori. Uze came Jajaro in Bonari Lamyamia Lushin, I Magona, Donora, Magonari Ajib Yamia Bioni, I Gonari Biobo Chini and Nedora. ตะเบ้อไอ้สกาลนี่มัดตาถ่าบ่มั้ยพี่อ่ะมัดมาดิไม่ก้าวหน้าดิပြောราเมียเองก้าวหน้าပြောบ่เฉิงเน้ซะมั้ยซะอิมตันตันมุ้ยสิบาเลยพี่อ่ะอุติมาเลยพี่อ่ะဟုတ်ပါပြီအဲ့တော့ဖြေဝိုင်းတို့တို့ထောက်ခဲ့มาပါရှင်ဟုတ်ကဲ့ပါအခုတော့ဒီစာကြည့်တဲ့ရေချင်းမှုတွေပြန်ပြီးထွန်းကားလာအောင်ဘာတွေလှုပ်ဆောင်တင်လဲဆိုတော့ပြင်ပစောင်းပါရှင်ဦးမျိုးလွေရဲ့လူမှုစီးပွားကျင်းပုံမျိုးကိုဥတီအ
ဒီကတဲ့မေလ3ရက်နေ့ကမြန်မာနိုင်ငံနေပြည်တော်မှာစက်ခွနှစ်ကြိမ်မြောက်အရှိတောင်အာရှစာကြည့်ရိုက်မှုများညီလာခံကိုအင်ရှင်ဖြစ်တဲ့ကျင်းပခဲ့ပါတယ်ညီလာခံမှာနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ကိုယ်တိုင်တက်ရောက်ပြီးအပွင့်အမှားစကားပြောပါတယ်ညီလာခံကိုအင်ရှင်ဖြစ်ကျင်းပတာနဲ့ဆက်ဆက်ပြီးလက်ရှိမြန်မာနိုင်ငံရဲ့စာကြည့်ရိုက်ယဉ်ကျေးမှုအခြေအန
Siane, Tute Diri in Ine, Sachirago, Tuara, Ane Vare, Dibekema, Jondu Jona, Klinge Riga, Sachire Sura, Pamana Matija Babu, Dajo, Sachire Rie, Kanganago, Dungeri Muset Sitwe, Pobi Sewins Halao, Mintin Bibu Dwep, General Winnie Tana Nine, Nanganga Pinyash in Runet Diamond B, Dini Lagango, Jimpa Geta, Pete Lupio Vare, Tura Uangu Piora, Dolishimare, Dibeke Jondu, Jonda, Klinge Riga, Sachire Sura, Pamana Matido Babu, Sulu Legadega, Nemanangaya Sachire Jinjimu, Tungamu and Nita, Sapa Chintali, Pinya Surago, Jonathan Yot Kurem Hope, Achado Sao Saran Riganile, Kuka Sessa, Sibu Yayu Nine Sure, a tea, along Nanjani Lesura, Mansane Mare, Leshimimananga Sajida Yinjemu Chini, Belu Shiva Le, Sajida Yinjemune, Sapate Dele, Tunga Long, Pari Lupu Lum Lesura, Goodba, Swinwe Tintia Toba Me. Mimanangama, Muta Sajida Nibirone, Yangon Sobi Shibale, Sayidure, Tutidna Pudure, Tapi Agua Rapiware Niapi, Majati Jababu,
Yangon Tekadu Sajide Garo, a tanka de Kuti, Sao Sadongri, Suzong Nine, Sajide Git Kupibi, Pinyane Patade, a Taiwanga, Puma, Tongchani, the Sajide Git Kupibare, Yumaning at the Nantaliava, Tekadone, Koli Dima, Sajide Kozi, Shijabime, the Gay Tongchajare, Pinyat Njaine, Longa Sessa, Nine, Chiniti, Yoda Matuja Bahu, Chigan Pinya, Chong Chumaro, Sajide Subi, Tongara Shibare, Nabime, สาจิได้ตะคู่อภิปี้ๆเนี่ยอัตตวินิกามิรสิหาบาเดจองอะญาซูก็รอจองอสอูเนี่ยปริโภคฤไม่ปี่สงดุลสาจิได้สุดาแลไม่สิบาบุอมุญุอเนเนมาร่อเปลี่ยนจายวินิฐานะสาจิได้คลีฤสิจาบาเดวินิฐานะก็ตึกปี้กะยุไม่ใส่ไหนนาบรรณายามงวยตึกปี้ไม่ตัดไหนนาไอ้เปลี่ยนเสร็จสาจิได้ฤโกตาวินอยู่ได้วนันฤก็ใส่ปาเล็บปาไม่สิดาซะได้เฉเนี่ยอจองอมุญุเจ้าไอ้สาจิได้ฤแลตึกปี้ တဝင်လှုပ်ရှားနေတာမတွေ့ကြပါဘူးတချို့သောမြို့နယ်တွေမှာတော့ဝါသနာတူတူတွေစုပြီးစိတ်ပါလက်ပါလုပ်ကြနေကြတဲ့စာကြည့်တဲ့တွေရှိပေမဲ့ဒီအသွေးအရေးအတွက်တော်တော်လေးနေတာတွေ့နိုင်ပါတယ်ချုပ်ပြီးပြောရရင်မြန်မာနိုင်ငံမှာစာကြည့်တဲ့ယဉ်ကျေးမှုမထွန်းကားပါဘူးစာကြည့်တဲ့ယဉ်ကျေးမှုမထွန်းကားတဲ့အကြောင်းရင်းကိုပြန်ပြီးစမ်းသပ်ရင်အရင်စစ်အာဏာရှင်တွေရဲ့မှားယွင်းတဲ့စီမံအုပ်ချုပ်
ကိုမကောင်းတဲ့အပြုမှုတစ်ပွဲသဘောထားခဲ့တာကိုမိရတော်တော်မျက်မှတ်မှာတွေ့နေပါတယ်အရင်ကတရင်သာဆရာကြီးဟန်တာဝရီဦးဝင်းတင်ကိုဖမ်းဆီးတဲ့အခါမှာသူဖတ်တဲ့စာအုပ်တွေကိုတင်းစီခဲ့ရုံမကတရင်သာမှာဖော်ပြပြီးအဲ့ဒါလိုစာအုပ်စာဆောင်တွေဖတ်တာကိုပဲတိုင်းပြည်အန္တရာယ်ဖြစ်စေသရောက်ပြုမှုဖော်ပြခဲ့တာတွေ့မြင်နေပါတယ်လာတူပဲတရင်နဲ့စာပေရေးသားထုတ်ဝေခွင့်ကိုလည်းစိုးစိုးဝ
Lemakan musuh reati, tukai kejabat re. Alaru, penyayi seni malay, senza wibam pancharet, penyayi mewu leko kedalu, lucet pire cetuye penyayi seni, pobau kerale, sapa cene, sajira yenjen mukuba, pesi dalu pesi kebar re. Juzah karo, digine mintu ni yare, tua uang ku pure, jantu jauna kelingan rega, sajira sura pamanau mati roba musuh re, cini mewu jaulara bar re. Demi เอ็งอาศัยอยู่ด้วยสิว่าผมอยู่ตัวเดียวกูต้องทำยังมาบุสุยเป็นยังไงชีกันยังมาบุรู้ไหมสุราทุกเปียกบุมรู้เรื่องกิสาบ้าเส้นสาวเวบันปัญชาในส่วนสิ่งเดียวเป็นยังไงยังมาบุสุยสาบิลีลาเจนสาพัชเชนต์ลีทุ่งอาเนบุรู้ว่าเรื่องที่ด้วยที่บ้านวิจารณ์นี่เป็นยังมีอยู่ด้วยสาจิได้ด้วยสุราเลยไม่ใช่ไม่ใช่อันนี้ทำอยู่ว่าอัตโนสาพัชเชนต์ลีทุ่งอาลาบุ สัพพะเจเนปัญญาสีบูเจนสัสสนัยมุสุเยสัจจิได้ยินเจมุทงาเอาโลกัญจาบะเมติการโลยามะกะเชิงันปัญญาอิสิงานิสามะพะติโลโลปุสุเยปัญญาอิเนปัตติบีบูวาระชะมัตตุรุเลเนชิบูลูบาเรตะกะโดกอลิเนเชิงันจองรุมาสัจจิได้รุทุดอมุปัญญาอิเนสัสสะปุปุมันเลบะปุปะจังวิริชะปิบูลูบาเรเมปะทายะสัญญาเสียเสียมะรุลูอัตตะลูกายะเสีย ปัจจัยเสียลูเสียมิวิลูอัตโลสัจจะได้มุตตะวันทันสองเนี่ยเมเสียเสียมารีมุตุกะขันธาราลูปูลูอัปปาลิเมติกาจ้าสงารอปัญญาเอเสนเทมาจ้องเตียนโยเนปิมปะสาวสาวจงเรโกสัสสัลลีลาเรลีเอจิปิวสุปิวรองเบบัวสุอากาไซทุนเนี่ยปัจจัยงูจีบมานะกันตะสีดามุเจ้านามีบารุเยกุญิมุโกเลลำพวนเบบุลูวาลิเมตาเรมกะเปียงเลลาเร คิดแต่เนี่ยนี่ดิจิทัลซาวด์ลุงอันยูโกบ้าปัญญาเอเสนเทตเทตด้วยกองเทพบ้ามาซาจิได้ยินเงี้ยมูปัญญาทุ่งอาลามาพิจารุปัญญาเอเสนเนี่ยยินเจนนายยูโกเลยทักกูปีไหนมาพิจารมาคุณยูโรยันลุงสีว่าเจมูเป็นสาวหน้าเว้ยที่เนี่ยเอ็งอันนี้มีอะไรอะไรเป็นสิ่งที่ดีอย่างนั้นหรอมาครับเนี่ยที่เนี่ยว่าสิ่งของเราเอ็ดดี้ดาวจอมเอ็นทรอนเนี่ยจูโกนเรนจ์จอมาขึ้นมาเนี่ยจูจะมาเป็นตีดีโรดาวเอ็นบุตรเซ็ตเซ็คเฮราวาแต่พ
ုံးဘေးရန်ကင်းပြီးငြိမ်းချမ်းကြပါစေခင်ဗျာ
have been listening to Radio Free Asia. This is Radio Free Asia.